ီးမှာလဲอืมญาติญาติอืมแล้วถึงมายุทธิวายไล่ได้แล้วก็สิอืมญาติมันอืมพอดีมาสิพออืมทีละอันนี้ก็ทีละเกเมงลาวาระกะเอ้าญาลายล่ะพี่ดีๆอ่ะไกลอ่ะลงงานบาลงงานนี่เราลงงานอสงมาเว้ยพี่อ่ะมาดีแต่พั่วเปลี่ยนมีအဲ့ဒီတော့ပြန်တာမနေ့ကအတန်သွင်းနေဖွဲ့ဆက်သွင်းပြီးတော့ပါပြီ။အေးရတယ်။ဇာရိုက်ပုံနဲ့တစ်ချက်ကြည့်မယ်။ကဲဒီပုံလေးရှိတယ်ဆိုလို့ဦးဇင်းလာကြည့်လိုက်တာ။ဆရာတော်ဒီပုံလေးပုံတွေ哎哎阿里比亚王的的不不留呢嗯那怎么搞的西里康沙都拉巴莫夫啦好不呀西里康还有那那圣布面呢对拉巴的面嗯拉巴的面拉巴嘎都啊哇嘞我等里等家嘛都啊哇吹啦的不喏吹啦的塞啦拉巴塞啦的都没塞这边呢塞他呗没塞他呗အင်းဟုတ်ပါဘူး။ဒါပေမဲ့ဆိုမြခုံးမှုတွေပါတယ်အဲ့လိုဆိုင်ရပါတယ်ဗျ။အဲဒီအသားရည်ရမတူဘူးဗျ။အဲဒီစရာတော့ဆိုနည်းနည်းအသားလက်ပါဗျာ။အော်။ဒီစရာတော့ဆိုအသားအသားဖွေးဖွေးတဲ့သဘော။အဲအဲအဲ့လိုနည်းနည်းအသားရည်ပေါ်မူတည်ပြီးတော့လဲဟွာလုံးရပါတယ်ဗျ။ဒါမှားပြီးသားပေါ့။အဲဒါတည်းဒါကြတော့အမကံဘလောက်အခုဒီကောင်နေခိုင်းတရုတ်ကိုဘယ်နှုံးနေတော့။အဲတပည့်တော်အခု65သိန်းနှုံးပါဗျ။อืมๆๆตัวนับพี่รอดีโหบ่ดิสปินอกุอผิวอ่ะจะบลูบลูใส่อ่ะดิสปินนี้ใส่อ่ะเอ๊ะดิผิวๆเล่จะเบยยะนะอ่ะตะยุနိုင်ငံงาထုတ်တယ်ဟွာလေးကမီကယ်ကမီကယ်အမွှေးတွေရှိရဗျာဝင်းမလာအဲကမီကယ်အမွှေးတွေဗျာအဲကမီကယ်အမွှေးတွေဆိုတော့တော့မဲ့ဆိုတော့ပုမင်းလေးလင်းပြောရအောင်တော့ဟွာပေါ့ဗျာအာခုစပင်တူတွေပါတယ်တချို့လောက်ကြတယ်မှာလားစပင်တူလေးတွေတက်ကြတယ်အဲ့လိုဆိုရင်မျိုးစားရပါတယ်ဟာအဲ့တော့အဲ့ဒီပဲမျိုးတပည့်တော်ကြတမြင်ချင်းစားရတာပေါ့စားပြီးတော့အဖြူတွေတချို့ဆရာအဖြူတွေနဲ့အဲ့တွေနဲ့ကြောတာပေါ့အဲ့ကြောပြီးတော့အဲ့ဒီပြင်ကန်တန်းကြီးရအောင်ဒီကောင်အခုပုံတပုံကဘယ်လောက်ကြာလဲဟိုပြီးတော့လှုပ်တာတော့တပည့်တော်တလောက်ငါးပုံထူတယ်ဗျဟောတပည့်တော်လှုပ်တာတလောက်ငါးပုံထူတယ်ဒါပေမဲ့ဘုကင်ကအခုအဲ့မဲ့ဆိုရင်ဘယ်လမှရမလဲဆိုဂျွန်လစားမှရရှစ်လာလာစောင့်ရတယ်ဗျအထူးအများကြီးများတယ်ဗျများတယ်အလုံးရောဟုတ်ပဲမှာဗျအလုံးအဲ့ဒီလိုက်ကြည့်အဲကြည့်ရအောင်နော်ဒီဥစားကတော့အဲတပည့်တော်ကဒီဘက်မှာဆိုဒါကြီးကတော့ပြီးတော့ဟိုဟွာပေါ့ရုပ်ရှင်ဆက်ရုပ်ရှင်ရောအော်ပရာတွေပြဇာတ်တွေဇာတ်သပင်းတွေရိုက်တာဗျအဲ့တော့ဒီ TV ကနေရိုက်နေတဲ့ဒီအော်ပရာတွေအော်လွှင့်နေတဲ့အော်ပရာတွေဟိုနှစ်ပါးသွားတွေဒီမှာပဲရိုက်တာဗျနောက်ပြီးတော့စတင်စတင်ကဘယ်လောက်ယူပြီးတော့လက်ခံ။အော်ဒါစတူဒီယိုဂျေးပေါ့ဗျာ။စတူဒီယိုဂျေးက3သိန်း။အဲမီးတွေပါမယ်ဆိုရင်3သိန်း။အဲအနောက်ကနေဒရန်တွေ၊ဘာရင်းများတွေအတန်းအစစ်စတန်တွေအပြည့်ထည့်ရမယ်ဆိုရင်3သိန်း။အဲ LED ပါမယ်ဆိုရင်3သိန်း။အဲအဲ့လိုလို။အော်သူတို့လိုချင်တဲ့ package နဲ့သူရောက်။ဒါတော့သူငားတယ်တပည့်တော်ကိုယ်တိုင်ရဲ့ production လုပ်တယ်။ပြီးတော့ကိုယ်တိုင်ကအခုဆိုရင်မဟာရုပ်သံဆို opera ရှစ်ထုပ်အော်ဘရာရှစ်ထုတ်လာမယ်ဟိုအမဒီဖိုးကဆိုရင်လည်းဟွာတွေရှိပါတယ်ဗျာကုတ်ကလန်မြောက်ကိုလှည့်ကာမှဆိုရင်အော်ဘရာဇလန်ဟိုဇလန်တွဲအော်ဘရာကြီးပေါ့ဗျာအဲ့ဒါလည်းလွှင့်မိပါကြီးကအဲ့ဒါမျိုးကြီးလွှင့်ပါတယ်အဲ့လိုမျိုးလုပ်တယ်ပေါ့ဗျာဒါတွေကဆရာတော်ကြီးအကုန်လုံးရှင်ပါဒီမှာလောင်းတာဒီမှာပဲလောင်းတယ်ဒီမှာပဲဒီမှာပဲဗျာဒီမှာပဲဗျာကိန်းလို့ရတယ်နော်ရတယ်ဗျာတော်ရရမဟုတ်ဘူးတော်ကြလှုပ်လိုက်ရင်ထိပါမယ်ဒီအသားအရေးကြတော့အဲ့တော့တပည့်တော်ကဒီလိုကမီကယ်ဆီလီကွန်ဆိုတဲ့ကမီကယ်ရှိပါဗျာ။ဟုတ်ဆီလီကွန်ဆိုတဲ့ကမီကယ်ကဒီတဲ့တပည့်တော်မုံဖမ်းပြီးပြီဆိုရင်အဲ့ဒါအဲ့ဒီမတွင်းလိုက်ပြီဆိုတော့သူကလာပါတခါထည့်ရတယ်။ဟောထည့်လိုက်ဆိုတော့တွင်းလိုက်ပြီထွက်လိုက်ပြီဆိုတာနဲ့အသားညိုတဲ့ဆီလီကွန်ဆရာတော်ကအသားညိုတဲ့
စီလီကွန်ထွက်လာဖြူတဲ့စီလီကွန်အဆရာတော့ဖြူတဲ့အဆရာတော့ထွက်လာဒီကငန်းယုံလာကြတော့အဲ့ဒီလိုတွေပေါ့ဘီတော့ပဲဘီတော့တွေပဲယုံပေါ့ဘီတော့တွေယုံပေါ့ကိုယ့်ဘဝယုံပေါ့ဟုတ်လားဒီမှာဒီမှာဒါတငန်းပေးလိုက်ရပြီတကယ်ဒါဖြူလိုက်ရင်ဘုံဘုံတို့ခုတငန်းတိုင်းပါပဲဒါကလီးရတယ်နော်ချောင်းကျော်နော်တမလေးဘဘူးယောင်ပဲကြည့်မယ်ဆိုရင်ကြည့်လို့ရပါကြည့်ပါမကြည့်ဒါတော့ဒီဘက်ကလည်းဟင်းကဲဦးဇင်းကတဘုံပြီးတဘုံကိုသွေးရိုက်တာစတင်အားလာကဲမြင်တွေ့ရတဲ့အတိုင်းပါပဲတဲ့ဒီမှာဟောဘုဂျုံအောင်ဆန်းပုံအများကြီးရဲ့ဟင်ဒီမှာတော့လာပြီးတော့ရိုက်ချလာလာကြပါတယ်ဗျာဟိုတရင်ဌာနတွေကလေတချို့တွေအေးလေဟုတ်တယ်ဒကာကြီးတွေ့တာအင်တာဗျူးလိုက်တော့တွေ့တယ်လေဒါဒါဒါဆိုရင်ဒါဗောဓိမြတ်ဆရာတို့ကြီးကိုအတ်ထားလို့ဒါစမပြီးသေးပါဘူးဆရာစတယ်လို့ပေါ့ဗျာဟုတ်ပြီတယ်တော့အပီးအထီတော့မရောက်သေးဘူးဗျာဟုတ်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 အဲ့တော့ပထမဆုံးတပည့်တော်တို့ကပထမဆုံးတပည့်တော်တို့ကဒီဟိုနင်းလောက်ရတယ်ဗျာရှုပ်ရုံပေါ့ဗျာဒီရှုပ်ကိုထုရပါတယ်ဗျာဟုတ်ဟုတ်အဲ့ဒီရှုပ်ကိုထုရပါတယ်ဗျာဟုတ်ဟုတ်ဒါရှုပ်နာပဲဒီမှာဒီမှာဒီမှာတော့ရှုပ်ရပေါ်မှာဆီလီကွန်သွားတာအင်းအင်းအင်းဘာလို့ရှင်းအောင်ထုတ်ရလဲဗျရှင်းအောင်ထုတ်ပြီးတော့ရှင်းအောင်ကြိုက်ပြီဆိုတော့မှရှင်းအောင်ကြိုက်ပြီဆိုတော့မှဟိုမိုးပေါ့ဗျာမိုးဖမ်းရတယ်ဒီဒီဒီရုပ်ကြီးကိုမိုးဖမ်းမိုးဖမ်းနေဆိုတော့ဟိုလိုမှမိုးရင်မိုးရင်ဖြစ်ကုန်တယ်အတွင်းအတွင်းမိုးကြီးဖြစ်ပြီအတွင်းမိုးဖြစ်တော့မှအတွင်းမိုးတဲကိုမိုးတဲကိုဆီလီကွန်နဲ့ထည့်ရတာပေါ့ဗျာဆီလီကွန်နဲ့ထည့်ပြီးတော့မှပြန်ခွာထုတ်လိုက်တဲ့ခါကျကုနာဟိုဘက်ကအယုတ်လုံးရတာပေါ့အရလာတော့မှအဲ့ဆီလီကွန်တွေကိုဇမင်တွေစိုက်မျက်လုံးတွေစိုက်မျက်လုံးတွေထည့်လို့ရပါတယ်ဗျာညလုံးကလည်းဒီတပီတော်တို့ဒီမျက်စိတွေမကောင်းတော့တဲ့လူတွေကိုထဲ့တယ်ကြောက်မျက်လုံးဟဲ့လားလုံးတွေထည့်ရပါဘူးဟဲ့လားအဲ့ကြောက်လွန်းသက်သက်ဝဲရလားဝဲဘူးရတပီတော်ကိုအောင်လုပ်တယ်ဗျာဩအခုတော့လုတ်တက်ပဲမျက်လုံးတစ်လုံးတော့ကို3သိန်း4သိန်းဖြစ်နေတယ်အဲ့လိုပေါ့ဗျာမလုတ်တက်တဲ့လူများတော့ဈေးတက်တာပေါ့ဗျာအဲ့ကောင်မျက်လုံးလုတ်ပြီးရနမူနာတွေတစ်ခုခုတော့ရှိတာပေါ့ဗျာရှိတယ်လေကြီးအဲ့လုတ်အောင်အောင်ဆောင်လေထည့်ရဘယ်လိုရှိလဲကောင်းလေတော့ဟုတ်ဟုတ်အဲ့အော်ရလီမေးချင်တာဒီနောက်ကန် background လေးထားမှလုတ်တဲ့လူကထုတဲ့နေရာမှာညနာပူပေါ်လာတယ်မဟုတ်ဘူးပြနောက်ကန် background ထားဆိုတပည့်တော်ဒါထုပြီးွားရင်မလားထုပြီးွားဆိုတော့တပည့်တော်တို့မှာ software computer software ရှိပါတယ်ဗျ computer software နဲ့ဓာတ်ပုံရိုက်ပြီးတော့ computer software နဲ့ထပ်တာဗျอ๋อถ้าแต่ขาจ้ะတော့ဒီဒီຢາလေးကိုအနောက်ကနေလော့ချထားတာပေါ့အဲအဲပုံဓာတ်ပုံရိုက်တာဒီဘက်နည်းနည်းဖြစ်သွားတယ်ဆိုရင်ဒီအနောက်ကမြင်းချောင်းလေးမြင်ရတာပေါ့ဗျာအဲအဲဆိုရင်နည်းနည်းမထက်သေးဘူးဆိုရင်ဒီဘက်နည်းနည်းတိုးမထက်သေးဘူးဆိုဒီဘက်နည်းနည်းတိုးအဲ့လိုလို့လှုပ်ပြီးတော့မှထက်တာပေါ့ဒါလေးကိုဒါလေးကို background လေးထည့်ပြီးတော့ထက်တာဗျာဩအဲထက်တဲ့ခါကျတော့ကွန်ပျူတာနဲ့ထက်ရင်လဲတူနေရမှာပေါ့ဗျာအဲတော့တပည့်တော်တို့ကအနုပညာလေးသုံးတယ်အတတ်ပညာလေးသုံးတယ်ပေါ့ဗျာအခက်ပေါ့ခက်ပေါ့ပညာလေးသုံးတယ်ပေါ့ဗျာအင်းပေါ့